ဘာလဲဘာလဲဟာလဲနာဗောရုပ်တရည်ကြီးဆိုတော့လေဘာပဲဖြစ်လို့ပြန်မနေပဲကျူတော့ဘာပဲချစ်ကအရင်ချစ်ရတဲ့တချင်းလို့ဆိုနေရတယ်ဆိုတော့လေမပြန်မအောင်ဒါပေမဲ့လေတစ်ခါလေတော့ကိုနဲ့အေးစီနောက်ထိတ်ကပါအဲ့တော့တော့မပေါ်နဲ့အလုံးနေအောင်တည်းရှိရဲ့ကဘာလေးတွေကိုချုပ်ကိုခေါ်သွားမယ်ဟမ်ဘယ်ကဲအနမ်ချက်သေးပါအခုတတိယအိမ်မမြတဲ့ခဏခဏမြင်ချောင်းတွေပဲရှင်မမြန်တန်မင်းဝေးတန်တွေခံစားစာချုပ်ထဲမှာစီကံတစ်ခုပေါက်ပြက်လို့ရှိရင်
မိမကရောအမှန်ကိုမိဘလတ်ပြရမယ်ဆိုမိမမိပါပါလက်ကလေးမိဘကမိမမဆက်ရှောက်လေရှောက်စမ်းပါမစတဲ့ဘလောက်ကုန်လဲတော့မမှတ်မိပါဘူးဟမ်ငါဘလောက်ရင်းခဲ့ရမိသားတို့ငါပြန်လာတော့မထောက်ဘူးကွာအနမ်ချက်သေးပါအခုတတိယအိမ်မမြတဲ့ခဏခဏမင်းချမ်းတွေပဲရှင်မမြန်အံတလောကအောင်တိကုန်ပြီကိုယ်ရဲ့အဘလို့လုံးမလားဘလို့ဖြစ်ရှင်းမှာလဲတော်လေတကယ်သာချစ်စင်ကိုယ်ရဲ့မန်နေဂျာရှာကအေးဆန်းနိုင်လိုက်လားကိုယ်ကိုတကယ်သာအကြီးနော်ကိုယ်ဘယ်နေကြဘလို့ရှင်းမှာလဲကိုယ်ဘာလို့ဒါကိုလောက်ဟာတာကကျွန်တော်မင်းသားမဟုတ်ပါဘူးလို့ပြောမှာဒါမှမဟုတ်ချစ်လို့ညောခွဲမှာလားကိုယ်ပြောကိုမပြောရထားလိုက်တော့ကွာအဲ့လိုရှုပ်တယ်ချင်းတို့ညချင်းတို့ချစ်နေရအောင်တလောကအောင်ဖွင့်ပြောလိုက်တော့ချစ်အဲ့လိုလုံးလုံးမရအောင်အဲ့လိုလုံးလိုက်မယ်ဆိုရင်နှစ်ယောက်လုံးအတွက်စိုးကျိုးဖြစ်လာမှာကိုလို့နှစ်ယောက်စလုံးကဒီနေရာကိုလွယ်လွယ်နဲ့ရောက်လာမှာအဲ့တော့လွယ်လွယ်နဲ့အဆုံးရှုံးမခံချင်ဘူးချစ်ကချစ်ရဲ့ရင်မှန်းချက်ပန်းလိုက်ပြန်စီဆော့ရှော့ကံကိုယူနေလားကိုကိုဘေးစကားကိုကြားပြီးတော့ကိုဘာမှလာပြီးကြောင်ကြအကြောင်းမရှိဘူးတော့ကိုအခုချစ်တော့ရောက်ဖြစ်နေတဲ့ကိစ္စနဲ့ဒီအောင်မြင်မှုနဲ့ဘာမှလည်းမဆိုင်ဘူးကိုရဲ့ကိုအထီးကလည်းအနေအချင်းပေါ့ဘာလဲဘာလဲကိုကကိုချစ်တော့လည်းလောက်နေတာကိုပြောကိုလိုနေရဆုံးမှာဒီညောင်လွယ်နဲ့ရောက်တာအဲ့တော့လွယ်လွယ်နဲ့အဆုံးရှုံးမှာချင်းရှိသူစီရနေရဲ့ချီကွန်စီရဖြစ်တယ်ချစ်ရဲ့ရင်မှန်းချက်ပန်းလိုက်ပြန်စီဆုံးရှုံးခံ
တို့နဲ့ကြောင်းနေပါတယ်ဟိုလူတီလူစီကချက်ချက်တောင်ဆောင်မှာရက်နေရလို့လွတ်ကြောင်းကြောင်းရင်းရင်းလက်လက်ကြောင်းရတဲ့လုံးဝနဲလာနဲ့နဲ့ပြက်ခဲ့ပြီးနောက်ရက်ဆက်ဒီလွမ်းတွေငါကိုတတ်နေတယ်ငါနဲ့စီဖုန်းတွေဆက်ချင်လဲမလုံနဲ့မစ်ဆန်ဒီနင်းဒီလောက်ဒီရှက်တယ်မမဲနဲ့ငါသေးလည်းမရှိတော့ဘူးဖာလန်ကျဲလို့အဲ့နေခဲ့တယ်လို့ feeling take ခဲ့လဲနဲ့အိုက်တဲ့ရန်ကိုပြည်တင်ခဲ့အကယ်တမီစုဖြစ်ပေမယ့်နှလုံးသားယူသွားရှင်ကိုခွဲငါနဲ့ကမောင်းနဲ့နေငါနဲ့တွေ့မပြောင်းနဲ့ဒီပြောင်းနဲ့တိမ်ပိုက်ခဲ့တာငါပိုင်ဆိုင်တာမြတ်ကုန်လုံးပဲနေကဘလူးကောင်းနဲ့မင်းသားမဟုတ်ဘူးဒီချက်ဆိုးတယ်မင်းသားကောင်းဆောင်ထားတဲ့ဘလူးကြီးတက်ချင်လောက်အောင်ငုံနဲ့ငါနဲ့ကမောင်းမပေါ့ခုချင်းမလုံးမမရတာကိုငါနဲ့ကမောင်းမပေါ့ခုချင်းချစ်လို့မမဝတာကိုငါနဲ့ကမောင်းမပေါ့လုံးသားကတောင်းတာသေးတာမဟုတ်ငါနဲ့ကမောင်းမပေါ့နေကဘတစ်ချက်မှမတွေ့တာမဟုတ်ရေခဲရိုက်ထားတယ်နင်းနဲ့ထားနဲ့အိစစပြောင်းနောင်ကြနဲ့ချောင်းကြခဲ့ငါဖြစ်ကဆိုးရမ်းချောင်းသွားတယ်ချောင်းချပွဲမင်းအတားတော့ရှောက်ရှားခွေမြင်ခွင်းတဲ့ဘတော်မပေါ့ပါဘူးမင်းနိုင်ငံနဲ့ဇလန်အောင်ဒီမှာပဲဆုံးသတ်လိုက်ရအောင်ရာယောင်ကြည့်မိပါတယ်မသေးချာလေးငါကကြာလို့ယူမင်းကောင်းလာလီယာမဲလုံးမိကောင်ပါလေယာနောက်စီးထုတ်ဖို့ producer ရှာတယ်မင်းကောင်ပါလေယာမင်းလက်ထဲမှာမင်းဘဝရဲ့အရေးကြီးဆုံးဆိုတဲ့အရာကြီးရတယ်ငါလက်ထဲမှာမြမပြီမှာနံပါတ်1ဆိုတော့တယောက်ဖြစ်တော့ငါလုပ်နေတယ်ဒါပေမဲ့မင်းသူ့ဆက်သူဖြစ်ရတယ်ငါယုံကြည်မိပါတယ်မသေးချာလဲငါကကြာလို့